ဓမ္မဝိဟာရီဆရာတော်ရှင်ညာနာရေးသားတဲ့ပေါင်းသင်းဆက်ဆံလမ်းစဉ်မှန်အပိုင်း၃မိကုံးပိုင်းဒီစကားတော့ပျော့ပျော့နေလို့ရှိရင်တော့ဖြစ်နေနိုင်လို့ရှိရင်ကတော့ဖြစ်အလုံးအောင်မြင်မယ်အလုံးအောင်မြင်မှပျော့ပျော့နေနိုင်မယ်လို့ဒီလိုမျိုးလေးလူလောကနှစ်ခုရှိတာထဲမှာအလုံးအောင်မြင်မှပျော့ပျော့နေနိုင်မယ်လို့မြင်နေတဲ့အမြင်ကများလွန်းတယ်ပျော့ပျော့နေနိုင်မှပဲအလုံးအောင်မြင်မယ်ဆိုတဲ့အပြောကနဲပါနဲပါလေဒါကိုမင်းတို့အနေနဲ့တက်တက်မတ်မတ်လမ်းညွန်ချက်ကိုပြောတယ်ဒီစကားကတိတ်အေးမကြီးပဲအင်မတန်ကိုတစ်တစ်ခွတ်ခွတ်ကြီးဒါပြောနေတာမဟုတ်ဘူးတိတ်အေးကြီးတဲ့ဆိုလိုတာကတော့ဖြစ်မပြောရင်ကတော့ပြောအောင်မနေနိုင်ရင်ကတော့ဘဝမှာဘာမှမထူထောင်နဲ့လို့ပြောခြင်းနဲ့အိပ်ပေါက်နဲ့ဖားကောက်တယ်လို့ဆိုတဲ့ဟာမျိုးလိုလိုပဲဘဝမှာများမပြောဘူးလို့ဆိုရင်ကတော့ဖြစ်လုံးသမျှဟာပျောက်ကုန်တာပဲပတ်စံတွေရှာတယ်ဆိုတာကလည်းအရှာကောင်းလို့ရတယ်ဆိုလဲခဏကုန်သွားမှာပဲလို့ပြောချင်တယ်အဲ့ဒီလိုမျိုးလိုပဲမိတ်ဆွေတွေရှာတယ်ဆိုတာလည်းအရှာကောင်းလို့မိတ်ဆွေတွေများတယ်ဆိုလဲခဏပဲပျောက်ကုန်မှာပဲလို့ပြောချင်တယ်ကိုကမပြောရင်ကတော့တကယ်လို့မြန်ပျော့ပျော့နေတတ်ရင်ကတော့ပျော့ပျော့နေနိုင်ရင်ကတော့ပတ်စံတွေလည်းတိတ်ရှာမနေရပဲနဲ့ဘယ်ကနေဝင်လာမှန်းမသိတလို့လို့ဖြစ်လိမ့်မယ်လို့ပြောချင်တယ်အဲ့ဒီလိုပဲမိတ်ဆွေတွေတင်ကဟာတွေဆိုတာတွေကလည်းပဲသိရှာမနေရပဲနဲ့ဘယ်ကနေဝင်လာမှမသိပဲနဲ့ကိုမိတ်ဆွေတွေနဲ့ကိုပဲတနည်းတတိကြီးဖြစ်နေလိမ့်မယ်လို့ဒီလိုပြောခြင်းနဲ့ပြောပြောနေနိုင်ရင်အဲ့ဒီတော့ဘဝမှာမိတ်တွေဆွေတွေငွေတွေကြေးတွေနဲ့ဒီလိုနေနိုင်တယ်ဆိုရင်ကောင်းတာပဲကိုဖြစ်ချင်တာဖြစ်တာပဲလို့ပြောရမယ်ကိုဖြစ်ချင်တာကအဲ့ဒီလိုဖြစ်ချင်တယ်မိတ်တွေဆွေတွေနဲ့လည်းပဲဖော်ဖော်တီတီနေခြင်းငွေနဲ့ကြေးနဲ့လည်းပဲဖော်ဖော်တီတီနေခြင်းငွေနဲ့ကြေးနဲ့လည်းပဲဖော်ဖော်တီတီနေခြင်းနဲ့ဒါဘဝမှာလူတိုင်းလူတိုင်းနေကျင်ကြတယ်။နည်းနည်းပါပါစိတ်ကစားဖြစ်နေကြတဲ့လူတွေလောက်ပဲမနေကျင်ရှိပါမလားပေါ့။ရှိမနေကျင်ရှိမလားပေါ့။စိတ်ကစားဖြစ်နေတဲ့လူဆိုတာတချို့ကရှိတယ်လေ။မိတ်တို့ဆွေတို့ရှိပြီးသားတော်ပြစ်ပြီးတော့တခါတည်းသွားကြသေးတယ်မဟုတ်လား။ငွေတို့ကြေးတို့ဆိုတာတွေကလည်းအကုန်လုံးရှိသမျှစည်းစိမ်ဥစ္စာစွန့်ပြီးတော့သွားကြသေးတယ်မဟုတ်လား။ဒါတွေကတော့စိတ်ကစားဖြစ်သွားတာလွန်သွားတာလို့အဲ့ဒီလူမျိုးပြောခြင်းနဲ့ဒါကျုပ်တို့ကိုယ်တိုင်တောင်အဲ့ဒီလူမျိုးဖြစ်ခဲ့ရဘူးတဲ့တတ်နိုင်သမျှအထိကိုစည်းဘွားဥစ္စာဆိုတာကတော့ရှိခဲ့ဘူးတာမဟုတ်ခဲ့တော့ဒါအထူးစွန့်စရာကလည်းမရှိတဲ့အတိုင်းဆိုတော့စွန့်ခဲ့ရတာတော့မရှိပါဘူးမိတ်တို့ဆွေတို့ဆိုတာကတော့တကယ်စွန့်ခဲ့တယ်လို့ပြောခြင်းတယ်တတ်နိုင်သမျှအထိကျုပ်တို့ငကိုကရှိခဲ့ပြီးသားမိတ်ကလေးတွေဆွေကလေးတွေကိုစွန့်ပြီးတော့နောက်ပိုင်းနောက်မှလည်းမိတ်တို့ဆွေတို့ကလည်းနောက်ထပ်ရှိနေသေးတယ်လို့ဆိုကြပါစို့တခါဆိုလို့ရှိရင်တက်တက်မတ်မတ်ဥအတက်ပေါက်တာနဲ့ဒါဆေးရုံတက်ပြီးဘိုက်ခွဲရတယ်။မန္တလေးဆေးရုံကြီးကိုစိတ်ထဲကနေပြီးတော့တော်တော်လေးလက်စိတ်ညစ်မိတယ်။ပြောမယ်ဆိုရင်တော့စိတ်ညစ်မိတယ်ဆိုတာကတော့စိတ်တစဖြစ်မိတယ်လို့ပြောကြပါစို့။ဘလောက်ထိစိတ်ညစ်မိတယ်လဲလို့ဆိုလို့ရှိရင်ငါခွဲမိတာမှားတယ်လို့စိတ်ထဲကဖြစ်တယ်။တကယ်တော့လူဘဝမှာဒီလောက်အစင်းရခံနေရဖို့မဟုတ်ဘူး။တေလိုက်ရင်ပြီးတာပဲလို့တေတာရယ်ဆင်းရဲတာရယ်လို့ဆိုလို့ရှိရင်တေတာကတောင်တေတာကတောင်တေတာကတောင်ကောင်းသေးဆင်းရဲတာဘာလို့မှတော့လို့ပေါ့ငါအခုဘိုက်ခွဲချုပ်ရိုးကြီးကချင်းချင်းကြီးနဲ့ဖြစ်နေစီးကမတော်တတ်နဲ့ငါဆင်းရဲလိုက်တာပေါ့လေဒါဆေးုံပေါ်ကနေပြီးဂျွန်းထိုးပြီးတော့တောင်ဆင်းလိုက်ချင်းသေးသူများတွေကအိပ်ပျော်ကုန်ပြီကိုကအိပ်လို့ကိုတမေးမှမရဘူးကိုမှာတော့ဆင်းရဲပြီးတော့နေနေတာတကယ်လို့များငါဒီလိုဆင်းရဲမှလို့ဒါမခွဲဘဲနေလိုက်ရင်အကောင်သားလို့စိတ်ထဲမှာဖြစ်မိတယ်ဒါနဲ့ရေကမတောက်ရဘူးလေချောင်းလေးကရေတွေကလည်းစာလိုက်တာအလွန်မင်းတခါတည်းငါသာဒီတခါနေကောင်းရင်တော့ဟိုးတော်တွေကတစ်ပင်အောက်မှာဖြာလေးတစ်ချက်နဲ့ရေတကောင်းအပြစ်ရေထည့်ပြီးတော့ငါတော့သွားနေမယ်ဘယ်သူမှငါမိတ်ဆွေမလူချင်တော့ဘူးဟောစိတ်ကစားဖြစ်သွားတာနော်ကိုစင်းရတာပေါ်မှာပြီပြီးတော့ဘာဖြစ်လဲရေကတောက်ချင်တာသူများရဲ့အနားမှာရေတကောင်းတွေကနေပြီးတော့ရေတွေကိုဖန်ခွက်ထဲကလောက်ကလောက်ဆိုပြီးငှဲ့ချလိုက်တယ်ဆိုရင်မဟင်းကိုကနေဝမ်ပါနေပြီးတော့ဒီကနေတောက်ချင်နေတာအဲ့ဒီတော့ငါနေကောင်းရင်ဘာခွင့်ရေးမှမရကျင်ဘူးတစ်ပင်တစ်ပင်အောက်မှာဖျားတစ်ချက်နဲ့ရေတကောင်းတစ်ခုနဲ့ပဲငါရကျင်နေစိတ်ထဲမှာဖြစ်နေတာအဲ့ဒီတော့တော်တော်လေးဆေးုံကဆင်းလာပြီးတဲ့နောက်ပိုင်းကျတော့အလွန်ခင်မင်တဲ့မိတ်ဆွေတယောက်ရှိတယ်။ဟိုးအဝေးအလံတနေရာမှာ
ဘာလို့တလဲလို့ဆိုတဲ့အခါကျတော့မိတ်ဆွေရေလို့တကယ်တော့လူဆိုတာကိုယ့်ဘဝကိုဆောင်ရမှာလို့အဲ့ဒီတော့ငါလည်းမင်းကိုမိတ်ဆွေလို့လည်းမတော်ကျင်တော့ဘူးလို့ငါမိတ်ဆွေလည်းမလိုကျင်တော့ဘူးလို့ငါဘဝမှာမိတ်ဆွေကလည်းဘာမှလည်းမကယ်နိုင်တော့ဘူးလို့အဲ့ဒီတော့မင်းလည်းပဲငါမိတ်ဆွေအဖြစ်ကနေပြီးတော့ငါဖြုတ်လိုက်ခြင်းပြီလို့အဲ့ဒါကိုလက်ခံပါလို့ဟောဒီလိုစာရေးလိုက်တယ်။ဟိုကမိတ်ဆွေစီကဝမ်းနဲ့ပလက်နဲ့စာပြန်လာတယ်။ဖြစ်နေရပါမယ်တဲ့စိတ်ချမ်းသာတယ်လို့သာလုပ်ပါတဲ့တကယ်တော့အားနာစရာကြီးဒါစိတ်တစဖြစ်သွားပုံအကြောင်းကိုပြောတာနော်ဆိုလိုတာကတော့ဖြစ်လူဟာမိတ်ဆွေတွေနဲ့နေခြင်းနဲ့ဘသူမဆိုဖောဖောတီတီပေါ့လေပျော်ပျော်ရွှင်ရွှင်ပေါ့ကိုကိုကိုလည်းပဲလူလူလားလားနဲ့ကိုကိုတွေ့ရတယ်ဆိုရင်ဟာမတွေ့ရတာကိုကြာလှပြီကွာလေသွားနေတော့ဘာဖြစ်နေတော့အဲ့ဒီလူမေးတာမြန်းတာလဲခံခြင်းနဲ့သူတို့ရဲ့ယူယူရရလဲကိုကလူလားတယ်အဲ့ဒီလူမိတ်ဆွေတွေနဲ့တခါတည်းနေနိုင်လောက်အောင်အတွက်ငွေတို့ကြေးတို့ဆိုတာမျိုးနဲ့လဲကိုကနေပြီးတော့ရှိခြင်းနဲ့အဲ့ဒီလိုမရှိခြင်းဘူးလို့ဆိုတဲ့သူကတော့ဒါခုနကပြောသလိုပဲစိတ်ကစားဖြစ်နေတဲ့သူတွေလောက်ပဲဒါမိတ်တို့ဆွေတို့ငွေကြေးတို့ဆိုတာကိုလူချင်းမှာပဲလို့ပြောခြင်းတယ်လူလောကထဲမှာလူရဲ့လူသားဖြစ်လာတယ်ဆိုရင်ကတော့အဲ့ဒီမိတ်တို့ဆွေတို့ငွေတို့ကြေးတို့ဆိုတာတွေကိုလူချင်းရမယ်ပြောခြင်းတယ်အဲ့ဒါကဘာပြောခြင်းတာလို့ဆိုရင်ကတော့ဒီမိတ်တို့ဆွေတို့ငွေတို့ကြေးတို့ဆိုတာဟာရှိတယ်လို့ဆိုရင်ဘဝမှာအောင်မြင်တာပဲမရှိဘူးလို့ဆိုရင်တော့ဒါဘဝမအောင်မြင်တာပဲလို့အဲ့ဒီလိုပြောခြင်းတယ်။ဒါဖြစ်အောင်မြင်ခြင်းရင်ဘာလုပ်ရမလဲ။ဘဝအောင်မြင်ခြင်းရဲ့အနက်အဓိပ္ပာယ်ကိုပြောတာနော်။ဘဝအောင်မြင်တယ်ဆိုတာဘယ်လိုဖြစ်တာ။အောင်မြင်တာတုံးလို့ဒီလိုမမေးလိုက်နဲ့။ဘယ်လိုဖြစ်တာအောင်မြင်တာတုံးလို့ဆိုရင်ကိုယ်မိတ်နဲ့ဆွေနဲ့ငွေနဲ့ကြီးနဲ့နေရတာဘဝအောင်မြင်တာပဲ။ဒါပြောခြင်းတယ်။အဲ့ဒီလိုသာအောင်မြင်ခြင်းလဲဆိုရင်ပျော်ရမယ်။ပြောပြောနေနိုင်ရမယ်ဒါလေးဟာနော်တိတ်အရင်တဲလေးကြလွန်းလို့ပြောနေတာဒါမင်းတို့မှတ်ထားရမယ်နော်တိတ်အရင်ကြလွန်းလို့ပဲဒါအမှုမဲ့အမှတ်မဲ့လေးထားတတ်ကြတယ်ဒီလောက်ကလေးတော့ဒုတိပါတယ်လို့ဆိုတဲ့ဟာမျိုးလူလူနဲ့ထားတတ်ကြတယ်ကိုယ့်ရဲ့ပျော်မွေ့မှုလေးကိုတည်တည်တော်တော်စိတ်ထားမှုလေးတစ်ခုနဲ့ခြေဖြတ်ပြီးပြစ်တတ်ကြတယ်အဲ့ဒီလိုမျိုးခြေဖြတ်ပြစ်လိုက်တော့ပြောမယ်ဆိုရင်တော့ကိုယ့်အလိုမကြောက်မှုလေးသူမဟုတ်ကိုယ့်ရဲ့စိုးမှုလေးနှွဲ့မှုလေးတခုခုနဲ့ပဲအခွင့်အရေးကိုဘာပြုတယ်ညာပြုတယ်ဆိုတဲ့ဟာမျိုးနဲ့ကိုကနေပြီးတော့စိတ်ထင်တယ်လို့လေတေးသေးသောသောအမှုကလေးတွေကိုကနေပြီးတော့လှုပ်လိုက်တာနဲ့အဲ့ဒီတေးသေးသောသောအမှုကလေးတွေစုပေါင်းလိုက်တာနဲ့ကြီးလာတဲ့ဟာကြီးကကိုပျော်စရာဖြစ်တဲ့ပျော်ဝေးမှုကြီးကိုဖျက်ဆီးပစ်တာတေးသေးကစလိုက်တာပြားတစ်စက်ကြောင့်တရားတစ်စက်ကြောင့်ကြေပြတ်တယ်လို့ဆိုတဲ့ဟာမျိုးလိုပဲဒါကြားဘူးကြပါတယ်လीဒါဆရာမလုံနေကြဆရာမလုံနေကြမှာပဲမင်းတို့လည်းကြားဘူးတယ်နော်ပြားတစ်စက်ကြောင့်ပြေပြတ်တယ်ပြားတစ်စက်ကြောင့်ပြေပြတ်တယ်ဆိုတာဒါအဲ့ဒီလိုမျိုးအဲ့ဒီလိုမျိုးလိုပဲတေးတေးတော်တော်အမှုကလေးတစ်ခုကိုကိုကနေမဆောင်မစည်းနဲ့လှုပ်လိုက်တော့ပါဖြစ်လေတကယ်လဲစိတ်လက်မှန်ပါလေတခုခုကြောင့်ကိုထင်တယ်လို့ပြောလိုက်တယ်ကိုထင်တယ်လို့ပြုလိုက်တယ်ကိုထင်တယ်လို့စိတ်ထားလိုက်တယ်စိတ်ကိုလည်းအထိမ့်မရှိဘူးနှုတ်ကိုလည်းအထိမ့်မရှိဘူးကိုကိုလည်းအထိမ့်မရှိဘူးအဲ့ဒီလိုလေးမထိမ့်မှုကလေးကြောင့်ဟောပါဖြစ်လေနောက်ကြတော့ဓာရီစုလိုက်တော့ကြီးလာရောကြီးလာတော့ပါဖြစ်သွားတယ်လေဆိုတော့ကိုပျော်မွေ့မှုကြီးကိုဖြတ်ပြီးကိုပျော်ပျော်မွေ့မွေ့ချမ်းချမ်းကြည်ကြည်နေရမယ့်ဟာလေးကိုအကန့်အကွက်လုတ်ပြီးအဲ့ဒီအမှုလေးကနေပြီးတော့အဲ့ဒီလိုအကန့်အကွက်လုတ်လိုက်တဲ့အခါကျတော့ဟောကိုမပျော်မွေ့ရတော့ဘူးအဲ့ဒီလိုလည်းမပျော်မွေ့တော့ဘူးလို့မပျော်မွေ့ရတဲ့ရောက်ပြီးလို့ဆိုတဲ့အခါကျတော့ခုနကပြောခဲ့တဲ့စီးပွားရေးခုနပြောခဲ့တဲ့မိတ်ဆွေတင်ကားဟာနောက်ဆုံးပိတ်ဒီထက်ဆက်ဆက်လာလို့ရှိရင်ကျမ်းမာရေးလို့ဘာလို့ပေါ့လေဇာရိတဗလာလို့မိတ္တဗလာလို့ဘောဂဗလာလို့အစစဗလာ၅တန်ဟာအကုန်ဆုံးရှုံးလာတော့တာဘဝအောင်မြင်မှုဘာမှမရှိတော့ဘူးဒီလိုပြောခြင်းတယ်ဒီတော့အဲ့ဒီလိုကလေးဘဝကိုအောင်မြင်မှုမရှိတာဟာတကယ်ဆလိုက်တဲ့အကြောင်းဟာဘာလဲလို့ဆိုလို့ရှိရင်မပျော်တာပဲဘဝမှာမပျော်မွေ့ရတာပဲမပျော်မွေ့ရတာပဲလို့ဒီလိုမျိုးလေးပြောခြင်းနဲ့
ချမ်းချမ်းမြေ့မြေ့မရှိတာမင်းတို့တော့ချမ်းချမ်းမြေ့မြေ့တော့ရှိတယ်နဲ့ရှိတယ်နဲ့တူတယ်ငါကတော့လူတွေကိုအကဲခတ်ပြီးတော့ကြိလိုက်တယ်ဆိုရင်နည်းနည်းဝဝဖြူဖြူရှိတဲ့လူဆိုရင်တော့ချမ်းမြေ့နေပြီလားလို့ငါကတော့အောင်းမိမိတယ်တိလားဒီလိုဆိုတော့ကျုပ်တို့လူတွေကလည်းဝနေပါပြီဒါတော့ဟုတ်တယ်မချမ်းမြေ့တဲ့သူဟာမဝလင်တတ်ဘူးဖြူဖြူမရှိတတ်ဘူးအဲ့ဒီတော့ဒါငါကပျော်ပျော်မွေ့မွေ့ဖြစ်စေခြင်းအဲတကယ်လို့ဒါပျော်ပျော်မွေ့မွေ့ဖြစ်လာပြီလို့ဆိုရင်အဲ့ဒီလူတွေဖြစ်ဒါဘဝမှာအောင်မြင်မှုဖြစ်တော့မှာအခုဒါလင်းတဲ့မယားဆိုပြီးပေါင်းသင်းနေထိုင်ကြတော့တမိသားစုကပောက်ဖွားတဲ့သားတယောက်နဲ့တမိသားစုကပောက်ဖွားတဲ့သမီးတယောက်နှစ်ယောက်ပေါင်းပြီးတကာလတအိမ်အောင်ထောင်ကြမှာကိုအဲ့ဒီလိုထောင်ကြရဲဆိုရင်အစာဆုံးတို့ဒါပျော်မွေ့အောင်နေရမယ်ဒီမူကလေးတော့ချရမယ်ကွဒါပဲနီးနဲ့ဖြစ်ဖြစ်ဘာဆုံရှုံဆုံရှုံငါတို့ပျော်မွေ့မှုတော့ဆုံရှုံမခံဘူးဆုံရှုံခံလို့မဖြစ်ဘူးဒါလေးတော့မူချရမယ်နော်ဒီပြင်ဘာတွေဆုံရှုံဆုံရှုံငါတို့ပျော်မွေ့မှုတော့ဆုံရှုံလို့မဖြစ်ဘူးဟောဒီကလေးမတော့ဟဲ့ဒီဟောဒီကလေးမတော့ချရမယ်ဘာပြုတ်လို့လဲလို့ဆိုလို့ရှိရင်အဲ့ဒီပျော်မွေ့မှုဆုံရှုံသွားပြီလို့ဆိုရင်အဲ့ဒီပျော်မွေ့မှုဆုံရှုံတာနဲ့အမြဘာလုံးလုံးမရတော့ဘူးဘာမှမအောင်မြင်တော့ဘူးမပျော်မွေ့ဘဲနဲ့ဘဝမှာအောင်မြင်တယ်လို့ဆိုလို့ရှိရင်ဒါကြက်ကန်းဆန်ဦးတိုးမိပြီးတော့အောင်မြင်နေတာပဲဒါမှမဟုတ်လို့ဆိုလို့ရှိရင်လည်းတခြားစကားပုံတစ်ခုနဲ့ပြောမယ်ဆိုရင်အဲ့ဒီအောင်မြင်နေတာဟာခွေယူကောင်းစားတမွန်းတဲ့အောင်မြင်နေတာဒီလိုမျိုးပြောရမယ်အဲ့ဒီတော့တကယ်ပဲကိုဘဝမှာပိပိယိယိမပြတ်မပြုံးမကြမဆုံးအောင်မြင်ကြနာလို့ဆိုခဲ့ရင်ကိုပျော်ရွှင်မှုထိမ့်သိမ့်ရမယ်ပျော်ရွှင်နိုင်အောင်ထိမ့်သိမ့်ရမယ်ကိုဘဝမှာအဲ့ဒီလိုပျော်ရွှင်နိုင်ပြီလို့ဆိုရင်တော့ဟာဒီသူကတော့ဖြစ်လောက်တာတွေအောင်မြင်တော့မှာလို့ပြောခြင်းနဲ့ဒါလောက်တာတွေအောင်မြင်တော့မှာဆိုတာကတော့အကန့်အသတ်ကလေးတစ်ခုထားလိုက်တာပေါ့လေကိုကတနေ့10တန်လုတ်တယ်ဆိုရင်တော့10တန်အောင်မြင်မှာပေါ့100တန်လုတ်တော့လေ100တန်အောင်မြင်မှာပေါ့အဲအဲ့ဒီလိုမျိုးကိုလုတ်တာကိုအောင်မှာလို့ဒီလိုမျိုးဆိုလိုတာပေါ့လုတ်တာတွေအောင်မြင်မယ်ဆိုတာကတော့လုတ်တာတွေထပ်ပို့ပြီးအောင်မြင်တယ်ဆိုတာကတော့မကောင်းဘူးပေါ့လေကြဆုံးတယ်ကြဆုံးတယ်ဆိုတာကတော့လုတ်ထားတာလောက်တော့မအောင်မြင်တာကိုကြဆုံးတယ်လို့ပြောရမယ်အဲ့ဒီတော့လုတ်တလောက်မအောင်မြင်တာကိုကြဆုံးတယ်လို့ဒီလိုမျိုးပြောရမယ်အဲမပျော်ရွှင်တော့ဘူးလို့ဆိုလို့ရှိရင်လုတ်တလောက်တော့မအောင်မြင်တော့ဘူးကြဆုံးကုန်လိမ့်မယ်ဒါကြောင့်တကယ်ပဲမိသားစုတစ်ခုကပောက်ဖွားတဲ့လူသားတဦးနဲ့မိသားစုတစ်ခုကပောက်ဖွားတဲ့လူသားတဦးနှစ်ဦးနှစ်ယောက်ပေါင်းပြီးလို့ဆိုလို့ရှိရင်မူလေးတစ်ခုထားတင်တာကတို့တဦးနဲ့တဦးပျော်ရွှင်မှုပြက်ပြားစေတာကိုတော့ဖြစ်ဘယ်အကြောင်းပြချက်နဲ့မှမပြဘဲနဲ့မလုပ်ရဘူးဘယ်အကြောင်းအချက်ကြောင့်ဖြစ်ဖြစ်နှစ်ဦးနှစ်ဝပေါက်ဖက်နေတာမှစိတ်ဆင်းရဲစရာတော့မလို့ရဘူးဒါကတော့ဖြစ်တကယ့်ကိုမူပဲဗျာတကယ့်ကိုမူပဲဒီမူကလေးတော့နော်ဒါဟိတို့ဘာပဲဖြစ်နေနေတို့ဘဝရှိရမှသွားရမှာမှတ်ချက်ကလေးတစ်ခုလေးကတော့ငါတို့တဦးကိုတဦးပျော်ရွှင်စရာရဲ့ပြတ်သွားအောင်တော့ဖြစ်မလို့ရဘူးအဲ့ဒါဆိုရင်တော့မင်းတို့ဘဝအောင်မြင်မှာကွငါဒီလိုပြောခြင်းနဲ့လို့မဟုတ်ရင်တော့မင်းတို့ဘဝမအောင်မြင်နိုင်ဘူးဒါဗီရင်လည်းမေးမနေနဲ့မင်းတို့ဘဝများတစုံတစ်ခုများမအောင်မမြင်ဖြစ်နေလို့ရှိရင်တော့မင်းတို့ကဗီရင်ဆရာသွားမေးခြင်းမေးနေလိမ့်မယ်မေးမနေနဲ့ဩတို့ပျော်ရွှင်အောင်မနေနိုင်လို့မအောင်မြင်တာပါလားပျော်ရွှင်အောင်နေနိုင်အောင်မြင်မယ်လို့တို့ကိုပြောလိုက်တယ်အဆမရှိဘူးလို့ဆိုရင်တော့မင်းတို့မပေါင်းသင်းကြနဲ့လို့ငါတို့ကပြောခြင်းနဲ့စောစောစီစီခွဲခွာပြီးသွားကြမနေနိုင်တော့ဘူးလို့ဆိုလို့ရှိရင်တယောက်ရဲ့ပျော်ရွှင်မှုကိုတယောက်ကနေဖျက်ဆီးအောင်မှာငါကတော့ဘသူရဲ့ပျော်ရွှင်မှုကိုတော့ဖြစ်ဘယ်ဟာတော့ဖြစ်ဘယ်တော့သူပျော်ရွှင်ပေမဲ့ဒီချက်ကတော့ဖြစ်တားဆီးရမှာလို့ဘာလို့ဖြစ်နေသေးတယ်ဆိုရင်မပေါင်းစည်းကြနဲ့ခွဲခွာကြလို့ဒီလိုပြောချင်တယ်ဘာဖြစ်လို့တော့ဆိုရင်အမင်္ဂလာဖြစ်သွားမှာဆိုလို့မင်းတို့ဘဝမှာအဲ့ဒီတော့မင်းတို့မင်္ဂလာရှိရှိနဲ့ဘဝမှာနေထိုင်ကြတယ်လို့ဆိုလို့ရှိရင်ကတော့တယောက်ကိုတယောက်ဘယ်လိုမှငြိမ်းချမ်းမှုကိုမပြည့်စည်အောင်နေမယ်ကြော်ရွှင်မှုကိုမပြည့်စည်အောင်နေမယ်လို့ဟောဒီလိုမျိုးလေးတန်ဓိဋ္ဌာန်ချရမယ်ဒါလေးလည်းပဲကိုယ့်အချိန်ရှိသည်ညံ့ပြီးတော့ကြည်ကြရမယ်အဲ့ဒီလိုညံ့ကြည့်လို့ဟာသူ့ကြော်ရွှင်မှုကိုတော့ဖြင့်ငါဖြည့်စည်စရာမရှိပါဘူး
那表现不过来，都偏心的呀，没洗了把五路苏拉牛面家麻烦，绑架路的路没有表现呢。大妈嘞，没路的对，没个拉西家没，表表顺顺，亲亲密密，昂昂密密，撇家没。哎，那张五路表现木个罗皮，不忘嘛，能把这一他也没下呗。哎，那表现呢？大家都地多阿皮。哎，那地多阿皮路苏路些，没路闹死了，比如过路上的阿路，后面马个皮，但阿路表面里头无，把这路阿路表面里头拉东苏因。这个大表现不过地上难地多比输赢，没路色皮呀，瑞嘎罗，富人路宝贵，红人面路贪人面路输啦，瑞嘎罗，过买买的老别的输嘞，还没有路呗。没路真正嘛，白路嘛没表么选么皮多不？没人我表现比表姐你嘞，掉那掉对呀，拉嘎罗皮，没人我没个拉皮你的路输给路输赢嘎罗皮，哎你老表你的输赢，没路路去哪路多，把皮路嘞。哎，你老表选大爷，那样不是咯？明明说了，那样不是，得要提示啊！得看国家那边，都说那样个包来的，没要留的这个表的，俺要咋就来比路表的？得看要咋个那边表的，俺没嘛就来比路表的。得看俺罗要咋也多的拉路，这关系没一撇，表上表的蛮好乎。别都个也也的中路没一表上表的蛮好乎。这个人家咯，别都个伢拉路嘞，表路嘞，别么撇步，把撇路嘞，没有的米路个都个嘞，别没有大路，都个就来比路表嘞，比路熟咯，没有大路，都个别伢来的路路，没有大路个都个嘞，别表嘞，都个撇没有的米路就来比路表嘞，这个别都个撇没有的米路伢来的路路，这个人家咯，这我是比来伢了吧。古家片都有嘞，路数为咩？各个古嘞都背来呀，喇叭呗。哎，你路没有路呗？得有呢，得有。哎，你路撇家嘞，是咯？阿妹啊，你要么试试咯呗？得要他帮来呀啦。得苦嘞撇昂帮来呀啦。得苦嘞撇昂帮来呀嘞，你要得给嘞？得苦嘞撇多嘛？表妹属于，没下路的这个古板路数啦，没试下咯，连路大的路。你要咋路的都讲嘞呗，过路数啦，没事啊咯，没压路大哩路，哎哩路撇来呀没？哎哩路表面属于过弯细长数啦，没事啊咯，过弯细数啦，没事咯呗呢？要咋路的都讲嘞呗，都没嘛耶，路上那在没都泥胎呢，没嘛路的都讲嘞呗，要咋耶？路上那在没都泥胎呢，路数路是阿罗撇，都路嘛那谁没事咯？如果咱那要拐边那边买路，这些车都往那偏里啦。哎，你老这些车都往那偏里边输个嘞个，那要包来着，俺阿罗对偏多阿皮包。哎，你车嘛，明年天哪里都苦苦问哪位输赢了多阿皮米？哎，那是啊，比如拐多阿皮米。哎，你路么好拍呢？包里也打呢，拐里的输赢了，跑西人人眼里啦，你的输了没有？哎，他妈都卡边，西里面里脸打呢，人眼里啦，哥。哎，你路没有么好拍呢？得屋内得屋帮点你家的来要，得给那边别票万里米了，票没钱打米了，你家伢的属于他得搞哪不？哎，你路么好路么票么没不么钱么打着不属于了，么帮边呢管你伢那个搞呢？帮边你伢比这样的都要命，可那个啥命骗你比属于了多米，哎呀属于了他家了对吧的？今年里有印证嘞，一把路路他得得慢慢给你识别，比如表你啦，收入大家都去，哎，你要西路米路，哎，你要表选路，得看西路米，西路米大比属于哪片？公路奥秘秘，八路路奥秘秘，阿路大路的米路西拉比的老板的奥秘秘，哎，你独立嘞，哎，你老表现嘞。哎，你罗，哎，你老奥秘他的，哎，你老表选目嘞，表出来也色色不误。色色不误咯，过你过寒呢，过年时的老个对比几家咯，路地路有哩标准呢。大瑞崩个里那边，他都有破比啥送标来，我买路收路，收路是阿罗片。这个米大组里标标选选，你把脸打呢，都五年都这个对面比的谁，你还得玩那片哦，你那把脸打呢，嘛后面你的米大组下级。但嘛，好路线，这个外地样的条件，年年吃吃呢，比比划划，心里啦么好把握哩呢。后面里的米大都输了，死的啦下子。
但业务要是你那玻璃下几家也没，那你路面下几来路吸引的，第三行门跟内路数的第三结果，他第二没路标准的。那你老克里边到底出这样路，他标了没？那你老克里边他到底出这个股一路吸引，过下股到底出比了，过下股下降几家多路标准的。把比如来说了，谁表扬美食咖喱的苦，前面也没骗你嘛说了，谁这个表情哪个了？表现不露出哪个了？输给你，这个的这个表现人他里面话嘛，后面没记录表的，那里头表现不出来，把路也没来，把路也没来，表现不个就今年嘛，今年嘛了困难中啊，表现不个讲后面不个就。今年加入表现不一样的，就那里表现上把路也来熟了，叫俺路来的。哎，表现不一样，就叫熟了，加入困难表的单，格里的啥表给加的单，他妈的啥帮俺那边了，地图那样也帮起木来看哪屋，他懂得多嘛，点点多马路表给的单，他干部要哪边，秘书班干部要哪边路熟了，那里路表现上把路加也没来。德米达呢？德米达，包括家里都能有帮派家里看嘛？表现昂把路家也没，这个生意表嘛么好把握，把路家也没，第三事也没。大呗，第二呢？第二，第二呢？第二呢？没养出来，那有的帮家里输赢，第三他家里，第三输家里，一路输来的家务吧的。在路边第三输家的嘞，第三他家的嘞，输来干了，对不对？不唔好当话，苏拉苗路加布达噶咯，马哈面目里皮阿的嘛多阿比咯，第三苏嘞，第三他嘞嘞，把苗路嘞，乌昂面昂包呀吧，包不呀是，但么唔好死嘞，不话实在包呀吧是玻璃，哎那噶咯，第三他啦唔好铺路走路啊标准嘞，面路面滴路咯，第三他比比啦唔得乌，但好啦，哎你路苗第三他嘞苏因咯，好嘞唔好得乌路标准嘞。但好啦，好嘞，唔好得，但第三他啦还唔好乎。好第三的钱你把你输啦嘞，家也无话嘞，阿里路苗呗，再收南股呗，不如包煤，伢路包煤输嘞，下苗路呗，家无话嘞。但你嘞，这个第三他啦唔好乎路。第二呢，第二第三他呀，煤路输啦，噶肉片低价话嘞，第三个把肉路唔低落嘞，阿里第三他噶嘞唔低便宜路标钱嘞。哎，你第三里表现嘞？哎，你第三个把来路收入生意，俺俺面包嘛，白路嘛，过阿片那边马达那么老不？他第三他人咯，俺俺面包嘛，白路路阿片那边马达我们老不？俺俺面包白路嘛，西阿片那马达我们老不？他第三他人，他走路也第三他的千里面的困难呀，伊侬俺本来里面收入没得有。这个第三太阳嘛，干了，哎，一代没，没路咯，没路。第三太阳嘛，地段家里咯，哎，咱的青楼比苏寨人的苏家不乖，那家了他的开外第三，哎，一代没太阳没，苏路那个路片，这开外过个那边的旮旯，过那包拍比你太阳没地图那样嘛，我过那不路嘛不嘛是呀，我弄那。别路嘛不忙些呀，我心里嘞别路嘛不忙些呀，他特特么么过个年味了，第三他也没，过上七六有他嘛呗，这样嘞这样话，这米大呢这米大包瓜家了，危机，米大就阿片树叶嘞呗，你也他呢阿片树叶嘞呗，得看你俩人好不，过一年拿进来好不，把嘞好不路表家做，他地铁嘞嘛，他老路那要包哪一家的树叶，第三了他哪样没？一大都七家看家，今年家路就家的路数马路片，里面也路包拍比你家的数马路片，第二个第二个路片，古阿片属于嘞么么子的，路阿片属于嘞么么子的，西阿片属于嘞么么子的，哎，你老去里头他那样没，他得啥他了？这个路古面屋里路的这个七的路属于比白马路高那边，阿龙片几家在马哦，马路高吧不啦？马步高吧，没来边。过去阿来都嘛，过那边了，马步高吧，没来边，没高么？阿里路呗，过阿片马步没高么？路阿片嘞马步没高么？西阿片嘞马步没高么？七代都不嘛，马来苏拉第三跑大波，马来苏拉过来阿过那边妈妈，
နှုတ်နဲ့ပဲမှမှစိတ်နဲ့ပဲမှမှတစ္ဆာဖောက်ရမရောက်ဘူးလားတကယ်လေးပဲပြောရတာလို့ဆိုကြပါစို့ကိုများကိုရပြီးတိတ်မကြဘူးဆဲလိုက်ကြတာဆူလိုက်ကြတာဒါတွေဆိုရင်တစ္ဆာမပြတ်ပြီဘူးလားတစ္ဆာပြတ်တယ်လိန်လိုက်ကြညာလိုက်ကြကဲဒါဆိုရင်တော့တစ္ဆာမပြတ်ပြီဘူးလားတစ္ဆာပြတ်တယ်ဒီတော့ဟေ့တို့ကြည့်ရမာတွေကဘယ်ဟာဟေ့တို့လင်မယားပေါင်းတဲ့နေထိုင်ကြတယ်ဆိုတာလေးပဲစီကန်းကလနာနဲ့ကြည့်ရမှာတို့ကြည့်ရမှာကဘယ်ဟာလို့တက်တက်မက်မက်တိသွားပြီဆိုရင်ကတော့တစ္ဆာမပြတ်ကြနဲ့တော့လို့ဒီလိုပြောခြင်းနဲ့မတိနိုးနားနဲ့ဒီလိုလေးပဲအမေတို့အဖေတို့ကနေလက်ထပ်ပေါင်းသင်းပြီးတော့ပေးလိုက်လို့တို့လည်းပဲဒါအကျင်လင်မယားဖြစ်ပြီလို့ဆိုပြီးတဲ့နောက်ပိုင်းကျတော့အဲ့ဒီလိုပဲတယောက်နဲ့တယောက်လူတာလည်းရှိမလူတာလည်းရှိဆောင်စည်းရမှာလို့မဆောင်စည်းရမှာလို့ဆိုတာတွေလည်းတိတ်နားမလဲဘူးစိတ်အလိုမကျလို့ခံပြင်းလာပြီဆိုရင်ကတော့ဆဲခြင်းဆဲမယ်ဆူခြင်းဆူလိုက်မယ်တွားရောသစ္စာမပြတ်ဘူးလားသစ္စာပြတ်တယ်လို့ဒီလိုပြောခြင်းနဲ့ဒါရီယာအမှုမဲ့အမှတ်မဲ့ပြီအမှုမဲ့အမှတ်မဲ့ရေးဆိုတော့ဟောဒီလိုလေးအမှုမဲ့အမှတ်မဲ့နေလိုက်ရာကနေပြီးဒီလိုသစ္စာတစ်ခါပြက်သစ္စာနှစ်ခါပြက်သုံးခါပြက်နဲ့တယောက်နဲ့တယောက်လက်သီးနဲ့ထိုးတာလို့အဲ့ဒီလိုမဟုတ်ဖဲပါးရိုက်တာလို့ဆိုတာတို့ကြုံနဲ့စီဘူးတခါလဲရောက်ကုန်ကြရောအဲ့ဒီလိုမျိုးလဲဖြစ်ကြရောဒီလူတွေဟာဘယ်ကာမဂုဏ်ဆိုတဲ့အစည်းအညော်ကလေးတစ်ခုခုကိုမလွန်ဆန်နိုင်လို့သာပေါင်းသင်းပြီးနေထိုင်ကြရတာဒီသူတွေဘယ်ပျော်တော့မလဲမပျော်နိုင်တော့ဘူးဒီတော့တက်တက်မတ်မတ်ကလေးနဲ့ကိုကဘာတိရမလဲလို့ဆိုရင်ငါတို့အကျင်လင်များရေလူပေါင်းသင်းပြီးနေထိုင်ကြလို့ရှိရင်အောင်မြင်ခြင်းနဲ့ဘဝမှာအောင်မြင်ခြင်းနဲ့ငါကလည်းသူ့မိပြီးတော့အောင်မြင်အောင်လုပ်ရမှာသူကလည်းငါမိပြီးတော့အောင်မြင်အောင်လုပ်ရမှာသူရောငါရောနှစ်ဦးသားပေါင်းဆက်ပြီးတကလားတို့နှစ်ယောက်အောင်မြင်အောင်လုပ်ရမယ်အောင်မြင်ခြင်းနဲ့လို့ဆိုလို့ရှိရင်အောင်မြင်အောင်လုပ်ရမယ်လို့ဆိုရင်ငါတော့ဖြစ်ငါတို့ပျော်ပျော်ရွှင်ရွှင်ကလေးရှိဖို့လိုတယ်တို့ဘဝမှာတကယ်ပဲငြိမ်ငြိမ်ချမ်းချမ်းကလေးနဲ့ပျော်ပျော်ရွှင်ရွှင်ကလေးနဲ့နေနိုင်အောင်အတွက်ဆိုရင်တို့တယောက်ကိုတယောက်သစ္စာရှိရမယ်လို့ဆိုလေဒါဒီအထိရောက်လာပြီကောင်းပြီဒီလိုဆိုရင်တို့ကတော့တစ္ဆာကတော့ထားရလိမ့်မယ်တယောက်ကတယောက်တစ္ဆာရှိကိုရှိမှဖြစ်မယ်ဘာတစ္ဆာတွေရှိရမလဲကိုနဲ့တစ္ဆာရှိရမယ်နံပါတ်1အချက်နံပါတ်2အချက်နှုတ်နဲ့တစ္ဆာရှိရမယ်နံပါတ်3အချက်စိတ်နဲ့တစ္ဆာရှိရမယ်ကိုနဲ့တစ္ဆာရှိရယ်နှုတ်နဲ့တစ္ဆာရှိရယ်စိတ်နဲ့တစ္ဆာရှိရယ်ဒါကိုရှေ့ခါကစကားလုံးကလေးနဲ့ပြောမယ်ဆိုရင်ဖြစ်ကာယကံနဲ့တစ္ဆာရှိရယ်ဝစီကံနဲ့တစ္ဆာရှိရမယ်မနောကံနဲ့တစ္ဆာရှိရမယ်ဒါကလေးပါပဲတခြားတွေလည်းမဟုတ်ပါဘူးဒါကလေးပဲကိုယ်နဲ့လည်းတစ္ဆာရှိရမယ်နှုတ်နဲ့လည်းတစ္ဆာရှိရမယ်စိတ်နဲ့လည်းတစ္ဆာရှိရမယ်ကိုယ်နဲ့ဘယ်လိုတစ္ဆာရှိမလဲနှုတ်နဲ့ဘယ်လိုတစ္ဆာရှိမလဲစိတ်နဲ့ဘယ်လိုတစ္ဆာရှိမလဲကိုယ်နဲ့တစ္ဆာရှိတာလေးကိုတက်တက်မတ်မတ်ကလေးနဲ့မှတ်သားပြီးတော့ပေးပါဗျာကိုယ်နဲ့တစ္ဆာရှိတာကလေးကလုံးဝသူ့ကိုနာကျင်ထိခိုက်အောင်ရိုက်ပုတ်တာတွေတက်ဖြတ်တာတွေမလုပ်ဘူးတဝူကိုတဝူဒါလေးလုပ်ရမယ်နောက်ပြီးတော့လုံးဝသူမပေးတဲ့သူခွင့်ပြုချက်မရပဲပစ္စည်းပစ္စယလိုဟာမျိုးကိုကိုကနေပြီးတော့ယူလာမျိုးမလုပ်ရဘူးအဲနံပါတ်3တစ်ချက်အနေနဲ့ကတော့ဒါကိုနဲ့တစ္ဆာရှိတာကလေးတွေမှာတဝူကိုတဝူအာယုံအားဖြင့်တကယ်တမ်းခွင့်ပြုချက်မရကြဘဲနဲ့လွန်နာတို့ကျူးတာတို့ဆိုတာမရှိစေရဘူးမှားတယ်လို့ဆိုတာလည်းမရှိစေရဘူးဟောဒီလောက်ကလေးလောက်စောင့်စည်းဖို့လိုတယ်ဒီဟာတကယ့်တစ္ဆာတရားပဲဒါလေးကိုနောင်ဆိုရင်လည်းပဲအကြောင်းတင်တယ်လို့အကျေနားလည်နိုင်အောင်အတွက်လုံးပန်းကြပါဗျာဒါလေးကိုလည်းပဲမင်းတို့ကိုပြောရမယ်နော်အခုလောက်ကလေးစကားကျင်းကျင်းကလေးပြောရတာဆိုတော့အခုလောက်စကားကျင်းကျင်းကလေးပြောရတာကြောင့်အနက်တိတ်ပဲပြစ်ပြဝဝကို့မှာမထင်နိုင်တာလို့မမြင်နိုင်တာလို့ဆိုတာဖြစ်ကောင်းတော့ဖြစ်ပါမယ်ဒါပေမဲ့လို့နောက်ဆိုရင်တော့ချဲ့ပြီးနေတာဒါလေးကိုတော့ဖြစ်ယူနိုင်လောက်အောင်တဲလွန်စားရပါလိမ့်မယ်เออกูเนี่ยติสสารရှိစေဖို့ဆိုတာကဒါလောက်ကလေးပါပဲနှုတ်နဲ့ติสสารစောင့်သိဖို့ဆိုတာကတော့ဘယ်တော့မှငတ်မရပဲငတ်လည်းမဲဆိုပြီးတကလားဒီလိုပြောင်ပြောင်ပြက်ပြက်လို့လောက်ကစပြီးလိန်နာညာတာမလုပ်ကြပါနဲ့လို့ဒီလိုပြောခြင်းနဲ့ဒါကိုစောင့်ပါဟာငတ်မရပဲငတ်လည်းမဲဆိုပြီးတကလားတူဦးနဲ့တူဦးရင်းနှီးနေတယ်ဆိုတော့ဆဲဆဲဆူဆူလေးလုတ်တက်ကြပါတယ်ဗျအထူးအားဖြင့်ဆိုရင်ကျုပ်တို့ငယ်ငယ်ကအဲ့ဒီလိုပဲအင်တန်ရင်းနှီးတဲ့မိတ်ဆွေတယောက်နဲ့နေခဲ့ရတယ်။သူ့နာမည်ကိုမခေါ်မိဘူး။ဟေ့ငါသားတို့မအေးဘေးတို့ကဲဘလောက်ဆိုးတယ်လဲ။ရင်းနှီးတာကတူဦးတူအယူသေးတန်မှုလိုတယ်နော်။အရင်နဲ့မရနေကြရရင်တော့တိတ်ပြီးရင်းနှီးသွားကြပြီပေါ့။အဲအဲ့ဒီလိုအမျိုးဆိုတော့လည်းပဲအဲ့ဒီလိုမျိုးအယူသေးတန်တာမျိုးဖြစ်တဲ့
တယောက်ကိုတယောက်ဒါအမှုမဲ့အမှတ်မဲ့လို့လို့မလုပ်သင့်ဘူးဒါလေးလည်းပဲသစ္စာဒါတစ်ခုအဖြစ်နဲ့စောင့်စည်းရမယ်နောက်တယောက်ကိုတယောက်ဘလို့ညံ့ဖြစ်နေဆိုတဲ့အကြောင်းမျိုးကိုရှုပ်ရှုပ်ချက်ချက်ပေါ့လေဒါအဖြစ်စကားမျိုးကိုမပြောတတ်ဘူးမပြောရဘူးဒါလည်းပဲသစ္စာစောင့်စရာလေးတစ်ခုပါပဲအေးနောက်တစ်ခုကတော့ဟိုသူတယောက်နဲ့ကို့မယားနဲ့ဖြစ်စီဟိုသူတယောက်နဲ့ကို့လင်းနဲ့ဖြစ်စီတင့်မြတ်နေတာဘူးမရလုတဲ့သူကနေပြီးမနာလူတာလို့လင်လူတဲ့သူကနေပြီးတော့လင်လုတဲ့သူကနေပြီးမနာလူတာလို့ရှိနိုင်တယ်ဆိုပြီးတော့သူတို့နှစ်ယောက်ကွဲသွားအောင်လို့ကိုကနေပြီးတော့ဂုံစကားဖြစ်နေဂုံတိုက်တတ်တယ်လင်လုတဲ့သူကလည်းဂုံတိုက်တတ်တယ်မရလုတဲ့သူကလည်းဂုံတိုက်တတ်တယ်ဘာဖြစ်လို့လဲသူတို့ချစ်ချင်းကွဲပြီးတကလားကို့စီကိုကြီးရွယ်ကိုကနေချစ်စေခြင်းလို့တဲ့ပြောကြပါစို့လေအဲ့လိုမျိုးသဘောမျိုးဟာလေတစ္ဆာပြက်ရာရောက်တယ်ဒီတော့အချက်ကလေးလေးချက်ရှိတယ်။လိန်ပြောတာရယ်၊ဆဲပြောတာရယ်၊ဂုံးတိုက်ပြောတာရယ်၊အတင်းဖြင်းပြောတာရယ်ဆိုပြီးတော့ဒီအချက်ကလေးလေးချက်ဟာတော့ဖြစ်နှုတ်ဝစီနဲ့လုပ်ရတဲ့အမှုဖြစ်တဲ့အတွက်နှုတ်မှုလို့ဒီလိုပြောခြင်းတယ်။အဲ့ဒီနှုတ်မှုအားဖြင့်ဆိုရင်လည်းပဲလူလူချင်းပေါင်းသင်းကြတဲ့အခါမှာအတော်များများဖော့ဖော့တီတီပဲလေ။ဒါမိမဆုံးမဖမဆုံးမလို့ပြောရမလို့လို့ပါပဲ။မိဘတိုင်းကပောက်ဖွားကြတဲ့သားသမီးတိုင်းလိုလိုပဲဒီစကားတွေအားလို့ဖြင့်ပါဇက်ကပြောရတဲ့ဟာလေးဆိုတော့လေနှာခမ်းလေးလှုပ်ရတာလေးဆိုတော့ဖော်ဖော်တီတီပဲလှုပ်တတ်ကြတယ်ဓာတုသိမ့်ဆောင်စည်းရမယ်ဟာလို့အဲ့လိုမျိုးလေးလောက်ကြည့်သဘောထားစေခြင်းဓာတုသိမ့်ကိုပဲဆောင်စည်းရမယ်သိမ့်ကိုပဲဒုကတော့ဆောင်စည်းရမယ်အဲ့လိုမျိုးကလေးလောက်ကို့နှုတ်ကိုလည်းပဲကို့မြားပေါ်မှာဖြစ်ဖြစ်ကို့လင်ပေါ်မှာဖြစ်ဖြစ်အဲ့ဒီလောက်ဆောင်ဆောင်စည်းစည်းနေထိုင်သွားကြတယ်ဆိုရင်တော့အဲ့ဒါတစ္ဆာထားတာမိကမောင်ကိုချစ်ပါမယ်လို့တက်ဆုံးတိုင်းပေါင်းပါမယ်လို့ဘဝဆက်တိုင်းပေါင်းပြရပါစေလို့ဒါရီယာအလကားတွေမဟုတ်ဘူးလို့ဒီလိုပြောခြင်းတယ်အခုလိုမျိုးကလေးတော့တစ္ဆာထားရမယ်တတ်တတ်မတ်မတ်တစ္ဆာထားရမယ်ကိုယ်ကာယအားဖြင့်လည်းတစ္ဆာထားရမယ်နောက်စိတ်မနောအားဖြင့်လည်းတစ္ဆာထားစရာလေးတစ်ချက်ရှိတယ်အဲ့ဒီစိတ်မနောအားဖြင့်တစ္ဆာထားစရာလေးတစ်ချက်ကတော့သူကကိုယ့်အပေါ်မှာပေးတဲ့အခွင့်အရေးထက်ကိုကပို့ပြီးရတဲ့ရထိုက်တဲ့အခွင့်အရေးထက်ကိုကနေပြီးတော့ပို့ပြီးအခွင့်အရေးယူချင်တာဥပမာစားစရာလေးနှစ်ခုရှိတယ်ကိုနှစ်ယောက်ရှိတယ်နှစ်ယောက်ရှိတာမှာကိုကဘာဖြစ်တဲ့သူပဲညာဖြစ်တဲ့သူပဲဆိုပြီးစားစရာနှစ်ခုရှိတာမှာနှစ်ခုလုံးကိုစားပစ်လိုက်တယ်အဲ့ဒီလိုဆိုလို့ရှိရင်တော့ဖြစ်ကိုရထိုက်တဲ့အခွင့်အရေးထက်ပို့လို့ချင်တာလို့ဒီလိုပြောရမယ်ဒါမျိုးဟာလည်းပဲစိတ်နဲ့တော့မပစ်မရဘူးကိုရတိုက်တဲ့ခွင့်ရေးထက်ပိုလိုချင်တဲ့စိတ်ထားမျိုးမမွေးရဘူးအဲ့ဒီလိုမွေးလိုက်မယ်ဆိုရင်တစ္ဆာပြက်တယ်အဲ့ဒီလိုပဲနောက်သူကနေပြီးတော့သူ့အခွင့်ရေးလောက်သူယူတာကိုဆိုလို့ရှိရင်လည်းပဲကိုကနေပြီးမနာလူစိတ်မဖြစ်ရဘူးမရှုစိတ်နဲ့စိတ်မဖြစ်ရဘူးအဲ့ဒီလိုမျိုးဖြစ်တယ်လို့ဆိုရင်လည်းပဲဒါလည်းတစ္ဆာဖောက်တာပဲလို့ဒီလိုပြောခြင်းတယ်နောက်တယောက်ကိုတယောက်အချင်းမြင်လွဲမာတာပြောမယ်ဆိုရင်တော့တယောက်တယောက်စကားပြောနိုင်တဲ့ခွင့်ရေးရှိတာပဲ။ဘာဖြစ်တယ်လဲ၊ဘာလုပ်တယ်လဲ၊အစရှိတဲ့ဖြစ်ကိုမသိတာဆိုလို့ရှိရင်တစ်ဖက်သူကမေးနိုင်တယ်။အဲ့ဒီလိုမေးခွန်းရှိတာလည်းပဲကိုကနေပြီးတော့မေးမြန်းပြီးတော့မနေဘူး။ကိုစိတ်နဲ့ကိုကိုသူကတော့ဘယ်လိုလုပ်နေတာပါ၊သူကတော့ပါရီဖြစ်နေတာပါနဲ့တဦးကိုတဦးအထင်မှားပြီးတော့နေတတ်တယ်။အဲ့ဒါလည်းပဲတယောက်ကတယောက်တစ္ဆာပြက်တာပဲ။ဒါကဖြစ်စိတ်မနှောအဖြစ်တစ္ဆာပြက်သုံးမျိုးအဲ့ဒီလိုမျိုးတစ္ဆာပြက်တာမျိုးကိုလည်းပဲမဖြစ်အောင်စောင့်စည်းရမယ်။အဲ့ဒီလိုမျိုးစိတ်နဲ့လည်းစောင့်စည်းတယ်၊နှုတ်နဲ့လည်းစောင့်စည်းတယ်၊ကိုယ်နဲ့လည်းပဲစောင့်စည်းတယ်ဆိုရင်ဒီတစ္ဆာတရား၃ပါးကိုကိုယ်နဲ့စောင့်စည်းရမယ်တစ္ဆာတွေ၊နှုတ်နဲ့စောင့်စည်းရမယ်တစ္ဆာတွေ၊စိတ်နဲ့စောင့်စည်းရမယ်တစ္ဆာတွေဒီတစ္ဆာကလေးလောက်ကိုစောင့်စည်းသွားပြီလို့ဆိုလို့ရှိရင်တစ္ဆာရှိပြီ။ဒီလင်ဒီများတော့တစ္ဆာရှိပြီ။အဲ့ဒီလောက်တစ္ဆာရှိပြီးသွားပြီလို့ဆိုလို့ရှိရင်တို့တွေပျော်မွေ့ရမယ်။ရသက်ပံပျော်မွေ့မယ်ဒင်းလိုဘဝအောင်မြင်ရမယ်လို့ပြောခြင်းတယ်ဘာဖြစ်လို့လဲပျော်မွေ့တော့လုံလာတွေဖြစ်လားဥတ္တဟတွေဖြစ်လားလှုပ်ခြင်းစိတ်တွေ၊ကြင်ခြင်းစိတ်တွေ၊လှုပ်ခြင်းနာတွေအကုန်လုံးပေါ်လာတယ်အဲ့ဒီလိုပေါ်လာတော့လည်းလက်တွေကလည်းမြင်လားလှုပ်ခြင်းစိတ်၊ကြင်ခြင်းစိတ်တွေကလည်းဖြစ်ဒီလိုဖြစ်လာတော့လည်းပဲတခါတည်းကိုကလှုပ်တာပေါ့လှုပ်သွားပြီဆိုတော့လည်းပဲဘာဖြစ်ဖြစ်အကုန်လုံးအောင်မြင်နေမှာပဲတကယ်လို့လင်းနဲ့များတိတ်ကြီးတောင်မှကရောက်ကဆဖြစ်မကြည်မသာဖြစ်တယ်ဆိုရင်အိတ်ရတဲ့ကတိတ်မထခြင်းမှောက်ပြီးအိတ်နေတဲ့သူကအိတ်နေမလားဟိုပက်လှဲ့ပြီးအိတ်နေတဲ့သူကအိတ်နေမလားကိုယ်တွေလက်တွေကလည်းလေးလံလို့ပကံစေးစရာလည်းမစေးခြင်းဘူးရေခတ်စရာလည်းမခတ်ခြင်းဘူးဖြစ်ကုန်မှာပေါ့
ပြောမယ်ဆိုရင်တော့မပျော်ရွှင်လို့မငြိမ်းချမ်းရင်ကတော့ဘာမှကိုမလုပ်ချင်ဘူးဘာမှမလုပ်ချင်ရင်တော့ဘာမှလည်းမအောင်မြင်ဘူးအောင်မြင်တယ်ဆိုလို့ရှိရင်တော့ပျော်ရွှင်ငြိမ်းချမ်းအောင်နေရမယ်ပျော်ရွှင်ငြိမ်းချမ်းကျင်တယ်ဆိုရင်ကတော့ဖြစ်တယောက်ကိုတယောက်တစ္ဆာကလေးတတို့ကလေးဆိုတာတော့မဖောက်ဖဲနဲ့နေရမယ်လို့ပြောကျင်တယ်ခုနကကာယကံတစ္ဆာမဖောက်ဖဲနဲ့နေရမယ်ဝစီကံတစ္ဆာမဖောက်ဖဲနဲ့နေရမယ်မနောကံတစ္ဆာမဖောက်ဖဲနဲ့နေရမယ်တကယ်လို့မှမဖောက်ဖဲနဲ့နေပါတယ်ဆိုတဲ့ဈာကတော်မှကိုယ့်ရဲ့ဝတိကလေးအတိုင်းကိုယ့်ရဲ့ဒလိကလေးအတိုင်းမတော်တဆပြက်ခဲ့တာယွင်းခဲ့တာရှိခဲ့လို့ရှိရင်ကိုကနေပြီးတော့ဒါလေးတော့ဖြစ်ငါမရရေငါကိုခွင့်လွတ်ပေးပါငါယောက်ျားရေငါကိုတော့ခွင့်လွတ်ပေးပါဒီလိုမျိုးကလေးထိကို့အမားကိုကိုကနေပေါ်ထုတ်ပြီးဝန်ခံတဲ့အဲ့ဒီလိုမျိုးလောက်ဆိုရင်ကိုပြတ်သွားတဲ့တစ္ဆာလေးပြင်လိုက်တာပဲဗျာစောင့်စည်းတာပဲလို့ဒီလိုမျိုးပြောရမယ်အဲ့ဒီလိုမျိုးတယောက်ကိုတယောက်ဝန်ခံနိုင်တဲ့ကိုမှားတာကလေးတစ္ဆာပြက်မိတာကလေးတစ္ဆာဖောက်မိတာကလေးဒေါသလျောက်လောဘလျောက်ရှိတော်ဝန်ခံနိုင်တဲ့အစဉ်ကလေးလောက်ထိအောင်တကယ်ကျင့်သုံးသွားပြီလို့ဆိုရင်တော့အဲ့ဒီလေအဲ့ဒီမယားကတော့ဗျာတကယ်ကိုပျော်ရွှင်တဲ့လင်မယားဖြစ်ဘဝကိုရောက်ရမယ်လို့ပြောခြင်းနဲ့အဲ့ဒီလိုမဟုတ်ဘဲမလုံလို့ထားတဲ့ဈာတွေကတစ္ဆာမပြတ်အောင်နေမယ်လို့ထားတဲ့ဈာတွေကမတော်တဆလောဘလျောက်ဒေါသလျောက်မတိမိုက်မားပြီးတကလာတစ္ဆာပြက်ပြားသွားတာရှိတယ်။အဲ့ဒီရှိတဲ့တစ္ဆာပြက်ပြားသွားတာကလည်းပဲဖုံးထားတယ်မဖို့ဘူးမဖို့တော့ဘာဖြစ်လို့လဲလို့ဆိုတဲ့အခါကျတော့အဲ့ဒီမပေါ်အောင်နောက်ထပ်ပြီးတော့အမားတွေကလည်းလုတ်ရပြီးတော့လည်းပဲမဖို့တော့မဖို့ရာတိတာမှတ်လို့ဆိုပြီးတော့အဲမတိတဲ့ဟာကလေးသူ့အပေါ်မှာကိုကတစ္ဆာပြက်လိုက်ရတဲ့ဟာကလေးသူလည်းမတိပဲနဲ့ကိုကနေပြီးတော့ပြက်လိုက်ရတာဖြစ်တဲ့အတွက်ကိုကအရသာဖြစ်သွားတယ်အဲ့ဒီလိုလေးအရသာဖြစ်သွားတော့ကိုကတစ္ဆာပြက်သွားပြီအဲ့ဒီလိုကလေးလည်းဖြစ်သွားပြီဆိုရင်တယောက်နဲ့တယောက်တစ္ဆာပြက်သွားကြပြီပြက်သားကြပြီဆိုရင်တော့ဘာဖြစ်တယ်လဲလို့ဆိုရင်တော့မရလုတဲ့သူရဲ့ရှင်ထဲမှာလင်လုတဲ့သူရဲ့ရုပ်ပုံရှိတယ်ငါရဲ့ယောက်ျားဖြစ်တဲ့သူကငါ့ဘုံမှာတစ္ဆာရှိတယ်။လင်လုတဲ့သူကလည်းပဲဒီတိုင်းပဲသူ့ရင်နဲ့သူ့မယားရဲ့ရုပ်ပုံရှိတယ်။ငါရဲ့မယားလုတဲ့သူကတော့ဖြစ်တကယ်ဖြူစင်နေတစ္ဆာရှိတယ်လို့အဲ့လိုမျိုးလေးရှင်ထဲမှာတင်ထားကြတယ်။ရုပ်ပုံလေးတွေဓာတ်ပုံမရိုက်ဖဲနဲ့ကိုတင်ထားကြတယ်။အဲ့ဒီလိုတင်ထားပြီးမှဘာဖြစ်လဲဆိုတော့မယားလုတဲ့သူကတစ္ဆာဖောက်သွားပြီဆိုရင်ဖြစ်ဖြစ်လင်လုတဲ့သူကတစ္ဆာဖောက်သွားပြီဆိုရင်ဖြစ်ဖြစ်ရင်ထဲကရုပ်ပုံနဲ့တကယ်မရမလိုက်တော့ဘူးပြောမယ်ဆိုရင်တော့စည်ရင်နဲ့စည်ရင်နဲ့ကပါတဲ့ပစ္စည်းပေါ့လေစည်ရင်နဲ့ပါတဲ့ပစ္စည်းနဲ့စည်ရင်နဲ့ကမကြိုက်တော့တယ်လို့ပဲဖြစ်နေတယ်ဒီမကြိုက်တာကလည်းတနေ့မဟုတ်တော့တိုက်ဆိုင်မိသွားတယ်စည်ရင်စစ်မိတယ်စစ်မိလို့တွေ့ပြီလို့ဆိုတဲ့အခါကျတော့ဆယ်လို့မရတော့ဘူးအဲ့ဒီသူတွေကဒီတော့ဘာဖြစ်လဲဒါလေးတွေအတွက်နဲ့ကိုကနေပြီးတော့စစ်ကြောလိုက်တဲ့အခါကျတော့တယောက်ကနေတယောက်ဖုံးပြန်ပြီးတယောက်ကနေတယောက်ဖာပြန်ပြီးထေးပြန်ပြီးအဲ့ဒီလိုတယောက်နဲ့တယောက်မမြင်ရဘူးအိမ်လေးတိမ်ထဲမှာနေကြတယ်တိမ်ထဲမှာနေကြပြီးလူယုံကြီးတွေမြင်ရပေမဲ့တကယ်သူတို့ရဲ့ရုပ်ပုံတွေကလိမ်လိမ်ကောက်ကောက်တွန့်တွန့်ရှုပ်ရှုပ်နေဖြစ်ကုန်ရတယ်မမြင်ကြတော့ဘူးမမြင်တော့ဘာဖြစ်တော့ဘာဖြစ်တော့ဆိုတိုက်ကုန်တယ်တယောက်နဲ့တယောက်လင်နဲ့မယားရှာနဲ့သွားဆိုတာရှေးကစကားပေါ့အဲ့ဒါပြောတာပေါ့ဒီတစ္ဆာတရားမတိလို့မလို့ရှာနဲ့သွားဖြစ်ကုန်ရတာခဏခဏတိုက်မိကုန်ကြတကယ်အတိုင်းကြတော့လင်နဲ့မြာရှာနဲ့သွားဖြစ်ဖို့မဟုတ်ဘူးဆိုလိုတာကတော့တအိမ်တွေကနေပြီးတော့တယောက်ကိုတယောက်မမြင်တာလောက်စိုးတာမရှိဘူးပြောခြင်းနဲ့မြက်ကန်းတွေအိမ်တအိမ်နဲ့ထည့်ထားကြည့်စမ်းပါဗျာတိုက်ကုန်ကြမှာဆိုလိုတာလည်းပဲဒီလိုပဲမြက်ကန်းတွေလိုပဲတယောက်နဲ့တယောက်မမြင်တော့ဘူးပေါ့ငါမြားဘာကောင်မလဲမသိပါဘူးအကုန်လျှောက်ဖြစ်ကုန်ပြီအဲ့ဒီလိုလည်းဖြစ်ကုန်ပြီလို့ဆိုရင်ကတော့ဖြစ်ဒီမိသားစုဟာမီးလောင်ပြီအဲ့ဒီလိုမီးလောင်ရင်တော့ကဖြစ်အဲ့ဒီအိမ်ထဲနေရတာမပျော်မွေ့တော့ဘူးထွက်ပြေးလို့ရရင်ပြေးလိုက်ချင်တယ်ဖြစ်ကြရောအဲ့ဒီလိုလည်းဖြစ်ကြရောဘာမှလည်းမလုပ်ချင်တော့ဘူးဘာမှလည်းမကြိုက်တင်တော့ဘူးကွဲကွဲရတော့မှလားဘာလို့ရမှလားအစရှိတဲ့ဖြစ်ဒီလိုနဲ့စီးပွားကြီးပွားလည်းမဖြစ်တော့ဘူးမအောင်မြင်တော့ဘူးဒီတော့အဲ့ဒီလိုမျိုးမအောင်မမြင်တွေမဖြစ်ရလေအောင်တကယ့်ကိုကိုအောင်အောင်မြင်မြင်ကြီးကိုဘဝမှာငွေနဲ့ကြေးနဲ့မိတ်နဲ့ဆွေးနဲ့ပျော်စရာရွှင်စရာကြီးဖြစ်နေအောင်ပေါ့ဗျာအဲ့ဒီလိုမျိုးအောင်မြင်မြင်ဖြစ်ရလေအောင်အနည်းဆုံးမင်းတို့နှစ်ယောက်မှတော့ဖြင့်ငြိမ်းချမ်းနေအောင်ပျော်မွေ့နေအောင်နေကြပါလို့ဒီလိုပြောချင်တယ်။အဲ့ဒီလောက်ငြိမ်းချမ်းအောင်ပျော်မွေ့အောင်နေနိုင်အောင်ဘာလုပ်ရမလဲဆိုရင်မင်းတို့နှစ်ယောက်တစ္ဆာရှိကြပါ။တယောက်ကိုတယောက်ဘာတစ္ဆာတွေရှိရမှာတုံးလို့ဆိုရင်တော့ကိုနဲ့ဆောင်သီးရမယ့်တစ္ဆာ၊နှုတ်နဲ့ဆောင်သီးရမယ့်တစ္ဆာ၊စိတ်နဲ့ဆောင်သီးရမယ့်တစ္ဆာဒါကလေးတွေရှိကြပါ။အဲ့ဒါကလေးလောက်ကိုရှိကြပြီဆိုရင်တော့
minu pyo shwe mi. Niya thanya ra, eri lak pyo shwe mi lu suye ngaro, minu bwa ao mi dwa bi. Tiyao gu tiyao, tisa li lak dao, mishi wu suye no, tiyao ne tiyao mi miya ro. Tisa piyate duwa, kukuku tisa piyate chao mpho wen mu. Mpho ro tu tisa piyate hawe wu pong thare. Pong thare, hutapa ka ro tu gu tisa shiye ten mi daka la, tisa shen tenne, kuka ni bi mien lu mu li pe ya, pe ni ya le. Pe ni ya ro tu ka pi, tisa ka ro pi, pe pi ni ro hu tu ka eri lu pe ya le dwe. Tu ma tapa nga taka shou mien mi. Tidu niya ka tiyao ne tiyao pe yu mu miya ro. Tiyao gu tiyao lukwa de nukle kanari piya gomi. Eri lu piya ni ra pite eri tu niyao haro pi, tani mho tani ma tai mi gomi. Taimiko misu grega mpio mwiro. Tiro kuta mengu mpangpa jaya devu. Tu pangpa jaya lu siin tu toya me lanjao ha peha kete lu surawu ku nyong piya. Di nyong piya jagu ti jaya vi. Eri lu ti jaya ta toro pi te kewe ta ta haro pi tu lanyong pi siya me. Tu garo pi te ubo ma te u tisa tabi daga la pio mwiro ni taya me. Nitaim bi daga la du ao miyam wu si ta bi daga la. Dikewe kukuku ao miyam di sao nai ja ba zi lu. Di sao nai ao e dike tisa tamu gu lo pi wa li jen bi lo. Eja ammi da yao ao lu nai ja ba zi lu. San na zaga su lo. So ma gu da lao newe ni gong chuk jaya ao. Xin ya na.